da ate kwe lo la nga se no gai ne bai ne long wa shu yi yep lai da o a ya ni na bai ba shu ma ma shi lo aim ma be a lo myo ho kwe khaw tchin le ye da ye na ye bi le tchin a be su yu wa ma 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 phwen da o ai lo dai me bu ni ya bo ba ma ko lou lo mya o ni na a chin ya ba ma ko lou lo mya o tot tot le bu da ba ho ko ko lu ko a yi daw ma ဟိုတွေးဖို့အဆင်မပြေဘူးလေနော်ဘယ်တော့ဘယ်ချိန်မှပြန်လောက်ရမလဲဘယ်ချိန်မှလဲဆိုပြီးတော့တော်တော်လေးဘူဘူရကိုမမဟုတ်ပါဘူးတော်တော်များများအဲ့လိုဖြစ်မှာပါဒီတချင်ကထွက်တာတာ2019ကလေအခုဒီ2021 20 20နှစ်နောက်ပိုင်းမှာကျွန်တော်အဲ့ဒီ Facebook တွေပေါ်မှာတွေ့ရအဲ့လိုခေတ္တတွေပါပြန်တီးပြီးတော့ဆိုကြကိုတော့အန်အော်နာအဲ့ကြောင့်မို့ဒီချင်းလေးပြန်ပြီးတော့ပြန်ဒီခုပုံစံလေးပေါ့เนาะ Sign version ပေါ့ Acoustic ပုံစံမျိုးလေးနဲ့အဲပြန်လုပ်ဖြစ်တာဟုတ်ကဲ့အဲ့ဒီတွေ့ guitar တွေနဲ့တီးပြီးတော့တင်ကြရပေါ့เนาะအဲတင်ကြရတယ်အဲ့ခရေကကျွန်တော်ဒီချင်းကိုအဲ့လိုမျိုးပုံစံမျိုးလေးနဲ့ဒီ Acoustic ပုံစံမျိုးလေးနဲ့ပြန်လုပ်ချင်တယ်ပေါ့အဲ့အဲ့ရလေးနဲ့ကိုရှူပန်းနဲ့တိုင်ပင်နဲ့ဟာဒါချတဲ့နယ်ဂျုံရမယ်ဆိုပြီးတော့ဂျုံပြစ်တာဒီတချင်းကအသေးကွဲတချင်းလေးအသေးကွဲတချင်းလေးပါဟို rock လေးပေါ့ပါပါပါပဲဟိုချင်းက2000ဟိုတေးတန်တာ2019မှာတေးတန်တာမှာအဲထွက်ခဲ့တာmusic video ကဟိုနောက်တစ်ဖက်တည်းရိုက်မယ်ပေါ့เนาะနောက်တစ်ဖက်တည်းရိုက်ပြီးတော့အခု missing ဒီခုဆိုပြီးညနေကိုဆံမြင့်တော်ကိုမြင့်တော်တော့ပေးထားမယ်ပေါ့ဆံမြင့်တော်ရရနဲ့ mv ရိုက်ပြရနဲ့တန်းပြီးတော့ release မယ်ပေါ့ဟုတ် legacy ကနေကျွန်တော်ဟိုတူတယောက်ဂျန်ကတော့ကျွန်တော်တို့ဖွဲ့သိမ့်မသုံးပြအကုန်လုံးတိုင်ပင်ပြီးတော့အဲ့လိုမျိုးဒီမှာပုံစံမျိုးလေးနဲ့ပဲသွားတာအခုစဉ်းစားထားတော့ရိုက်မယ်ဆိုတော့အဲ့လိုမျိုးမြခင်ပြင်လေးမှာပဲဒီတိုင် amplet ပုံစံမျိုးလေးပဲရိုက်မယ်ပေါ့အဲ့လိုမျိုးလေးပဲဟို story ဘာတွေမရိုက်တော့ဘူးအဲ bank card ပုံစံမျိုးလေးနဲ့ပဲဟုတ်ကဲ့အဲ့ချက်လို့ဖို့စဉ်းစားထားလဲဆိုတော့အခုတန်ဆေးလွန်ပေး Evan ကိုပဲ relief အဲ့ဒါလေးကို try မယ်ပေါ့နော်အကုန်လုံးကတော့ပြီးနေ 100% ပြီးနေရိုက်ကူးလည်းပြီးသွားပြီ edit နည်းနည်းကျန်တယ်အဲ master ကြီးလည်းကုန်ပြီးသွားပြီထွက်ဖို့ပဲကျန်တော့တယ်ဟုတ်အဲ့ဒါလေးကိုဟိုတလောက်နှစ်ပုတ်လောက်ပဲဖြစ်ဖြစ်ပေါ့နော် Evan line မထွက်နိုင်ရင်တော့မှတလောက်နှစ်ပုတ်လောက်တော့ဟို relief ဖြစ်အောင်တော့ try မယ်ဟုတ်ကဲ့ထွက်ကျန်တာတော့ Evan line ထွက်ကျန်ထွက်ကျန်တော့ Evan line ပေါ့ဟုတ်ပြီးမှတပုတ်ကို sorry တလောက်ကိုနှစ်ပုတ်စီလောက်ထွက်ပြီးမှevan live ပေါ့เนาะအဲကာရာโอเก version လဲပါတယ်ပေါ့ဟုတ်ကာရာโอเก version ပုံစံတော်တော်လေး delay ဖြစ်တာပေါ့เนาะအခုဒီရတော့မှကျွန်တော်နှစ်လပိုင်းမှာထွက်မယ်ဆိုပြီးတော့ဟိုဒီအချိန်နေကြောင်ပေါ့เนาะနည်းနည်းနောက်ကိုစုတ်ထားတာဟိုကိုလူတွေလည်းအားနာတယ်လေเนาะအဲကျွန်တော်တို့နောက်နည်းနည်းစုတ်ထိုင်းနေတလောက်နှစ်ပုတ်တစ်ပုတ်အဲ့လောက်လေးပဲထွက်တော့မယ်ပေါ့ဟုတ်ကဲ့ဆိုတော့ကျွန်တော်နဲ့တောင်ကြီးကကျွန်တော်ရောက်ဖားနေပေါ့เนาะကျွန်တော်ရောက်ဖား MG နဲ့ကျွန်တော်နှစ်ယောက်စုတ်ထားတာတယောက်ကို၄ပုတ်ပေါ့เนาะ၈ပုတ်ပါတယ်အဲကျွန်တော်က၃ပုတ်ရောက်ဖား၁ပုတ်ကိုဆော်လက်ကူကကျန်တာကိုဆော်လက်ကူရေးတာဟုတ်။တချင်းပုံစံကတော့ Gothic တွေပါ Gothic ပါတယ် Modern Rock ပါတယ်အဲလို Now Rock and Roll ပါတယ်ဟုတ်။ဒီလိုပေါ့နော်ယောဂတွေဘာတွေမဖြစ်ဘူးဆိုရင်အဲ့တက်ကိုဆော်နိုင်တာ။ဒါပေါ့ဆော်တာပေါ့နော်။ဟုတ်တွားလာတာတွေရောဘာတွေအခုအကုန်ဒလေးဖြစ်တာပေါ့နော်။ဟုတ်။ဒါမျိုးဆိုရင်တော့တနေ့ကြော်ကြော်လောက်ဆိုရင် fine ပြီးလောက်တယ်။ဘယ်လိုညှော်လင်းချက်လဲဆိုတော့ဒါမှမလုံးရရင်မနေနိုင်တာနော်။အဲ့တော့ဒါတော့လုံးနေရမှာပဲ။ဟုတ်။ဒလေးဖြစ်သွားတာလေးတော့ပါပဲဟိုဒါကြီးဘယ်လိုပြောမလဲမိသားစုကိုအချိန်ပေးရမယ့်ဟာကြပေးရတော့မှလေနော်အရင်လိုမျိုးရန်ကုန်မှာပဲနေပြီးတော့ဒါမှဒါကြီးပဲကျုံးမယ်ရအောင်ကြီးအဲအဲ့လိုမျိုးတော့အဆင်မပြေတော့ဘူးခုကမိသားစုတစ်ဖက်ตาနဲ့မရနေတာတစ်ဖက်ပေါ့ကိုလှုပ်ချင်တာလည်းလှုပ်ပေါ့ဟုတ်ဟုတ်ကဲ့ပါအဲ့တော့အခုလွတ်လာတဲ့အချိန်ကြာရင်တော့ဒါပါပြီးတော့ကလေးကိုဟုတ်ရနေပြီရတယ်ရတယ်ဟုတ်ဟုတ်ပါကြီးအသေးလေးနုတာအာမရတော့ဒီကောင်နဲ့ပတ်သက်ရင်နုတယ်ဟုတ်ဟုတ်ကဲ့ပါတိုင်းလေးပဲကောင်းပါတယ် age channel လေးပါပဲအသေးအများကြီးမျော်လင့်ပါဘူးတိုင်း age channel လေး AC ပါပဲဟုတ်ကျွန်တော်တို့ဟိုဟာ underground ပွဲတွေ rock show တွေပေါ့နော်ကျွန်တော်တို့လုပ်ခဲ့တယ်တော်တော်များများ Bandula Panchan เนาะ Junction Square เนาะ Manly မနော်ရမန်မာတို့တော်တော်များများလုပ်ခဲ့ပါတယ်အဲဟိုဟာပေါ့ကိုအောင်ဖြိုးတို့ဤနေကွင်းလေးကိုအောင်ဖြိုးတို့ကိုညလင်းထယ်တို့တော်တော်များများနဲ့အဲ UG ပွဲလုပ်ဘူးတယ်ဟုတ်သုံးလေးပွဲပေါ့ဟုတ်အဲဦးညတော်တော်နဲ့ကြာတော့ဘယ်လိုချိန်ပြသူတို့ရဲ့ vein မှာ openingအဲ့တော့ဒီကကိုလာရှူဘန်းပေါ့နော်ကိုရှူဘန်းနဲ့ပတ်သက်ပြီးတော့စုံပြစ်တာပါဒါအိမ်မက်ပဲလीနော်ကျွန်တော်လုံးဝဒီလိုမျိုးတစင်ထဲမှာစူအားဖို့ဆိုတာလည်းမက်တော့မက်ရတဲ့အိမ်မက်ပေါ့နော်ဒါပေမဲ့ဟိုအတိုင်းမသိတော့ပျော်တယ်2020တုန်းကတော့ကျွန်တော်အဲ့ interview ဒီမှာတချင်းလေးပိုင်းတောင်တိုက်နေပြီတကြံအတွက်ဆိုပြီးတော့လေတကြံအတွက်ဆိုပြီးတချင်းလေးပိုင်းတောင်တိုက်နေပြီဟိုကမှနေပြီးတော့မှပွဲဆိုပြီးတော့အဲ့မှာကျွန်တော်ယောဂရင်းနဲ့ပိုင်းနဲ့လုံးဝ show ကြီးရက်လိုက်တာ哦အဲ့ဒီကနေနောက်ပိုင်းဘာ show မှမရှိတော့အိမ်မှာပဲအဲ့လိုမျိုးအကုန်ခွေခေါက်တချင်းလေးရေးတာရေးနေတာရေးပြီးလေတချင်းကဘယ်စတူဒီယိုကမှမဖွင့်တာ哦အဲ့တော့
ဒါပေမဲ့ဘူနေရပေါ့ဘာမှကိုလှုပ်လို့မရဘူးနေတော့အဲ့ချိန်ကဘာမှကိုလှုပ်လို့မရဘူးတော်တော်လေးဘူတာပါဟိုကိုလူကိုအားရတောင်မှဟိုတွေးဖို့အဆင်မပြေဘူးလေနော်ဘယ်တော့ဘယ်ချိန်မှပြန်လှုပ်ရမလဲဘယ်ချိန်မှလဲဆိုပြီးတော့ဟိုတော်တော်လေးဘူရကိုမှမဟုတ်ပါဘူးတော်တော်များများအလိုဖြစ်မှာပါဒါမှမလှုပ်ရရင်အဆင်မပြေဘူးလေနော် music ပဲဆိုတော့ဘယ်လိုလှုပ်ခွင့်အဲနည်းနည်းလေးရအောင်လည်းဘလို့ကြုံမလဲဟောဒါပဲချောင်းနေရတော့ဆိုတော့လိုပါပဲ They say like down a bear quail on la ငါ say နေခံတာချင်းပုံတန်လေးတွေ2019ကထွက်ခဲ့တဲ့ပြည့်မဲ့တုန်းကထွက်ခဲ့တဲ့ချင်းလေးရနေအခုအထိနည်းနည်းလေးတော့ပြောင်းသွားတာပေါ့နော်ပုံတန်လေးလည်းပြောင်းနေအသက်ရွယ်လေးကလည်းပြောင်းနေခေတ်ကာလလည်းပြောင်းနေဆိုတော့ဟိုနားထောင်ကြည်ပါဟိုပေးရတဲ့အချိန်နဲ့တန်ပါပါဗောနော် quality တခုကျွန်တော်တို့အကောင်းဆုံးအယိုးသားဆုံးချပြထားပါတယ်နားထောင်ကြည်ပါလို့ဟိုကိုလှုပ်ချင်တာကျွန်တော်တို့အကုန်လုံးအကောင်းဆုံးနဲ့အဆင်ပြေဆုံးဗောနော်အယိုးသားဆုံးကျွန်တော်တို့ချပြထားတယ်လှုပ်ထားတယ်ဗောနော်အဲ့ဒီကနေပြန်လာမဲ့ feedback ကတော့ဘလို့ဖြစ်မလဲတိတ်မတွေးထားဘူးအားပေးကြပါအောင်လို့เนาะကျွန်တော်ဘန်ကိုကောဂျမ်းမာကြီးလည်းခယူဆိုင်ကြပါလို့ဟုတ်ကဲ့ပါအားလုံးကျေးဇူးပါ